မင်္ဂလာပါရှင်။တိုင်းဆက်လံကောင်းတွေကိုတင်ဆက်ပေးနေတဲ့တိုင်းဒေသမဲ channel ကနေပြီးတော့ project များလုံးကိုပြန်လှည့်ပြီးတော့ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့ project များလုံးနာဆင်မှုအတွက်စာရေးသူတီဟာအောင်ရင်တိုင်းမုံနာနဲ့မြေတားလှိုင်းလို့အမိရတဲ့တိုင်းဆက်လံကောင်းတွေရဲ့အပိုင်းကားကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ရှင်။ project များလုံးကလိုက်ပါလို့နာဆင်ပေးပါအောင်ရှင်။စစောကကျွန်တော်ကအရက်နဲ့တောင်းခဲ့မိတဲ့အတွက်သူ့ကိုတောင်းမရအောင်ပဲ။သူ့ရဲ့ရင်ထဲမှာရှိတဲ့အတိုင်းပြောလိုက်ချင်တာဖြစ်လေပါတယ်။ဖန်ကုကပြုံးလိုက်ပါတယ်။သူ့ကိစ္စကခေါင်းထဲမထည့်ပါနဲ့။မင်းနိုင်ငံဆွေးနွေးချင်တဲ့ကိစ္စလေးရှိနေတယ်။ချူတီကဥကားကိုညှို့ပြီးတော့အယူသေးပြလိုက်ပါတယ်။ဟုတ်ကဲ့ဆွေးနွေးပြောဆိုနိုင်ပါတယ်ကန်းကျော်ကြီး။ချူတီကဖန်ကူဝါကိုအမဲမဲလေးစားမိလေပါတယ်။ဖန်ကူဝါကိုမတွေ့မရသေးတဲ့အချိန်ကကြာမင်းလုံးကန်းကျော်ဖန်ကူဝါတခြားတော့ကန်းကျော်များကဲတော့ပဲမာမာနာတရားရှိသေးတယ်လို့ရှိမဲ့လူတူကိုထိမက်ထားမိလေပါတယ်။သူတွေ့ဘူးတဲ့ကန်းကျော်တော်တော်များဒီအတိုင်းပဲမဟုတ်ပါလား။အထူးသဖြင့်ကြာမင်းလုံးဆိုတဲ့နာမည်ကြောင့်စိုးဝါတဲ့ပုံကူတူဖြစ်မိဟုလည်းထင်ထားမိလေပါတယ်။အခုနပူတို့အတူတူတွေ့လိုက်တဲ့အခါမှာတော့ကြာမင်းလုံကကြောင့်ဖင်ကူကတံမဲလူများထက်ပြီးတဘောထားပြီးပါပြီးတော့စိတ်ကောင်းရှိတဲ့လူတရားဖြစ်နေသေးကိုအံ့ဩစွာနဲ့တွေ့ရှိရလေပါတယ်။ကျူတင်ကသူ့တို့အပေါ်မှာအလုံးမင်းစိတ်ကောင်းရှိတဲ့မိုးချိုးနဂါတစ်ခေရှောင်းစုလုံးပင်တရေရရှိသွားမိလေပါတယ်။ဖင်ကူကမမျော်လေးတဲ့စကားတစ်ခုစုံလာလေပါတယ်။ဝမ်ပါရဲ့တရားချင်းတွေကတိတ်ဆိုးမယ်လို့မင်းထင်သလား။ကျူတင်ကဖင်ကူကိုထိလာမိတယ်လို့စက်ကနဲ့မော်ကြည့်လိုက်ပါတယ်။ဝမ်ပါတိုက်ပွဲတွေမှာတရားရရှိပြီးတော့ထွက်ပြေးသွားရီကစားသိရှိနေသည်ဟုချူတီကမအံ့အော်ပဲမနေနိုင်တော့ပါသူတန်ရကြီးကြီးကျယ်ရသွားတော့တွင်းလိုက်ရပါတယ်ဒါပေမဲ့ပြေးလွှားနိုင်သေးတယ်ဆိုတော့သူကမတည်နိုင်ဘူးလို့ထင်ရတာပဲဖင်ကူကကန်းကိုညှိလိုက်ပါတယ်ပြီးမှအဝေးဘက်ကိုလှမ်းမျောပြီးတော့ငေးကြည့်ကျုပ်မြင်လိုက်ပါသေးတယ်ဒါကြောင့်မို့သူ့ရဲ့အခြေအနေကိုလိုက်ကြည့်တဲ့အခါမှာအစနာတာမတွေ့ရတော့လို့လက်လျှော့လိုက်ရတာပါချူတီကဖင်ကူကိုအံ့ဩစွာနဲ့မော်ကြည့်လိုက်ပါတယ်အဲ့ဒီအချိန်မှာကန်းကျောက်ကြီးကရှိနေတယ်ပေါ့ဟုတ်လားဖန်ကူကလက်ကနေပြုံးလိုက်ပါတယ်။ကြုတ်ရှိနေပါတယ်။မင်းတို့ကဘာဝင်လုပ်နေလဲဆိုတာလေအားလုံးကသိတယ်။ဒါတင်မကသေးဘူး။ရွှေငံနဲ့ကဘာဝင်လုပ်နေလဲဆိုတာကဘာသိတယ်ဆိုရင်မင်းကအံ့ဩသွားလိမ့်မယ်။ဟုတ်ကဲ့ကျွန်တော်အံ့ဩမိတာအမှန်ပဲ။ဖန်ကူကပြုံးပြီးတော့ခံကိုခိုင်းလိုက်ပါတယ်။ဒါတွေကအံ့ဩစရာမဟုတ်ဘူးကွာ။လူတွေမှနားနဲ့မျက်စိကိုအမြဲတမ်းဖွင့်ထားမှတော်ကြမယ်မလား။ဟုတ်ပါတယ်ဗျာ။မင်းတို့အတွက်ဒီအချက်ကပို့ပြီးတော့အရေးကြီးတယ်။ဟုတ်ကဲ့မက်ရှိပါခန်းကျော်ကြီး။ငါပြောချင်တာကတော့ချောင်းစုလော်ရဲ့ရင်သွေးဖြစ်တဲ့အမွားဘူးကလေးညောင်ကိုရွှေရောက်တဲ့တည်းကိုမင်းတို့ကတိုင်တိုင်ဆောက်ချဖို့အတိုက်ကိုအရေးကြီးတယ်။ချူတီကအလားတကျဖြစ်သွားလိမ့်ပါ။အဲ့နောက်မှာတော့သစုံတစ်ခုပြောဖို့အတွက်ပါဇက်ကိုပြင်လိုက်ပါ။ဒါမှလည်းဖန်ကုဝါလက်ကိုကပြပြီးတော့သူ့ရဲ့စကားကိုဆက်ပြီးတော့ပြောလိုက်ပြန်ပါတယ်။ငါ့ကိုမင်းကတန်တရားမရှိပါနဲ့။ချောင်းစုလော်မှာအမွားဘူးမွေးထားတဲ့ကလေးညောင်ရှိတဲ့ပြင်အဲ့ဒီကလေးညောင်ကိုဝင်ပါကလုံချုံတဲ့နေရာကိုထားဖို့ဆိုတော့လေငါသိပါတယ်။ဒါထက်ပိုပြီးတော့အတွင်းကြကြအချက်တွေရှိပါသေးတယ်။မင်းကတော့ငါကဘာလို့ဒီလောက်ထိလိမ့်လာထားလဲဆိုတော့သိချင်ပါပဲဒီတခါတော့ချူတင်ကပြုံးပြီးတော့ကန်းကိုညှိပြလိုက်ပါဖန်ကုတ်ကသူကမကွယ်ဖတ်တော့ပါဟုတ်ကဲ့ကျွန်တော်တော့တိုက်ကိုအံ့ဩနေတာပဲဒီကိစ္စကမင်းကမအံ့ဩသေးပါဘူးဘာလို့လဲဆိုတော့ငါကမိုးချိုးနဂါခံကိုဖြိုခွဲဖို့ကြင်စီခဲ့တဲ့လူတရပဲကွာဗျာချူတင်ရဲ့ချူတီကထာယာနဲ့ထားပြီးတော့ခုံလိုက်ပါသူ့ရဲ့အံ့ဩမှုကကဲကုန်ခဲ့လိမ့်ပြီကန်းကျောက်ကြီးပါပြောလိုက်တာလေချူတီရဲ့အသားတွေကတက်ဆက်ဆက်တုံသွားလေပါတယ်။ဖန်ကူဝါစီကလည်းထိုကဲ့လိုသောစကားမျိုးကြားရလိုက်မည်ဟုသူကလုံးဝမမျှော်လင့်ခဲ့ပါ။ဖန်ကူဝါချူတီရဲ့မူရောင်းကြည့်ပြီးတော့သဘောကျသွားလေပါတယ်။သူကချူတီရဲ့လက်ကိုဆွဲချလိုက်ပြီးပြန်ပြီးတော့ထိုင်ခိုင်းလိုက်ပါတယ်။မင်းစိတ်ထိတ်ခိုက်သွားလား။ကန်းရုပ်ကြီးကလည်းမိုးချိုးနဂါကိုဖြိုမယ်အကျဉ်းစီရှိတယ်ဟုတ်လား။ကြားပြီးသားစကားကိုပဲတေချာအောင်ထည့်ပြီးတော့မေးလိုက်မိပါတယ်။ဖန်ကူဝါပြုံးပြီးတော့ကန်းကိုညှိပြလိုက်ပါတယ်။ပြီးမှအေးစေးတည်ငြိမ်စွာနဲ့ပဲဆက်ပြီးတော့ပြောနေလိုက်ပါတယ်။မိုးချိုးနဂါကရောမနာလုံးတဲ့လူတွေတော်တော်များရှိတယ်ကွာအဲ့ထဲမှာငါလည်းပါတယ်လို့ဆိုရမှာပဲဒါပေမဲ့အဲ့ဒီစိတ်ချောင်းငါကအချိန်မီတားဆင်းနိုင်ခဲ့ပါတယ်ချူတီကပါဇက်ကိုပိုက်ပြီးတော့နားထောင်နေလေပါတယ်ဖန်ကုတ်ကဆက်ပြီးတော့ပြောလိုက်ပါတယ်ရှောင်းစုလုံကတခြားကိုင်းတွေကဘာဖြစ်လို့မနာလုံးမရှုဆက်ရလဲဒါတွေးကြည့်လိုက်တဲ့အခါမှာတော့ရှောင်းစုလုံကရိုးသားဖြတ်မဲ့တယ်တရားမျှတတဲ့တိုင်းလုံးကထူထောင်ပြီးတော့ထိုးချုံတဲ့တိုင်းသမားလူတော်လူကောင်းတွေပေါ်ထွက်ဖို့ကြိုးစားတယ်လူသားတွေပေါ်မှာကြောသားရင်သားမခွဲကြပဲနဲ့တန်းတူရီတူဆက်ဆံတဲ့သဘောထားမျိုးရှိတယ်ဒီတော့သူကနမဲကောင်းနဲ့ကြော်ကြတယ်။အားလုံးကလေးစားတယ်။ဒါအောင်မနာလို့တဲ့လူကလူမိုက်တယောက်ပဲဖြစ်မယ်ဆိုတော့ငါ့ကွန်ကအချိန်မီစုံမလိုက်တယ်။ချူတီကအလွန်ပဲတဘောကျသွားလိမ့်ပါ့။ဟုတ်ကဲ့လေးစားပါလေခန်းကျောက်ကြီး။တက်ဆက်ထဲပဲဥညွတ်အယူသိပြုလိုက်မိပြန်ပါ့။အဲ့ဒီအချိန်မှာပဲချူရင်ချင်ကရှောင်းစုလုံးဖြိုခွဲလိုက်တာကိုမြင်ရတော့ငါ့အတော်စိတ်ထိတ်ခတ်သွားတယ်။ဒီကကမိုးချိုးကောင်းကိုဖြိုခွဲပြီးတော့အောင်မြင်ပြီးနောက်တစ်စိတ်တခြားကောင်းတွေလည်းဖြိုခွဲဖို့ဝန်လေးမှမဟုတ်တော့ဘူး။အဲ့တော့ငါလည်းအမြဲတရိပ်ထားနေရတယ်ချူတီကတက်ပြင်းကိုချလိုက်ပါရင်ဖန်ကုတ်ဝါရဲ့အနေထောင်သူကကောင်းစွာနားလည်လိုက်ပါပြီ။နှလုံးစိန်တော့သူတို့ကသေးချင်မျိုးကိုထက်ပြီးတော့ကြံစည်ရမှာမဟုတ်သေးပါဘူး။ဗ
ဖဲကူကကားကိုအသာပေးရှမ်းလိုက်ပါတယ်။ဒါပေမဲ့တရိုက်ဆန်ဆဲရှိနေတဲ့လူတွေဟာအကဲခဲရခက်တယ်ကွာ။အဲ့တော့မင်းတို့ကလည်းမိုးကြိုးနေကြခိုင်းဦး။အသက်ပြန်သွင်းဖို့ကြိုးစားတဲ့အခါမှာရှစ်ဦးစွာဘာတွေလုပ်သိတယ်ဆိုတော့စဉ်းစားပေါ့ကွာ။ဖဲကူကရဲ့စိုးရတဲ့အကြည့်တွေနဲ့ရင်ဆိုင်မိလေးပါတယ်။ချူတဲ့ရတဘောပေါက်သွားလေးပါတယ်။ဟုတ်ကဲ့မိုးကြိုးနေကမသိသေးရပါဘူး။တနေ့အသက်ပြန်ပြီးတော့ဝင်လာရစေပါမယ်။ချူတီကရင်နာနာနဲ့ကြုံဝင်လိုက်ပါတယ်။ဖဲကူကအချင်းနဲ့စွာနဲ့ပြုံးလိုက်ပါတယ်။အေးငါမျောလိုက်တာအဲ့စကားမျိုးပဲမူကျုံကငွေဆက်ခံမဲ့ရင်တွေကရှောင်စုလုံးလုံးပဲမျိုးချစ်တိုင်းသမားတွေကဖြစ်ပါစေလို့ဆုတောင်းပါတယ်ကွာချူတီရဲ့မျက်လုံးတွေကရှုံလက်သွားလိမ့်ပါဟုတ်ကဲ့ကားချုပ်ကြီးဖြစ်စေခြင်းနဲ့ဆန္ဒပြေဝပါစေမယ်အေးမင်းရဲ့ဆန္ဒတွေလည်းပြေဝအောင်မြင်ပါစေကွာနောက်ထပ်သုံးရက်ထပ်မှန်ပြီးတော့ကြားတဲ့အခါမှာတော့ချူတီကတိတိတတ်တတ်ကြမ်းမကြီးကမ်းမွန်သွားပြီဖြစ်ပါတယ်အဲ့တဲ့ဆိုတော့ချိန်တန်လေးအိမ်ပြန်ရမည်သာသူကအတီကဟာနေထွက်ခွာသွားဖို့အတွက်ဖန်ကုတ်ဝါသွားရပြီးတော့ကရဝပြူရင်နဲ့နှုတ်ဆက်လိုက်ပါဖန်ကူကသူ့ကိုကျင်းနာစွာနဲ့ကြည်လိုက်ပါမင်းအခုဘယ်လိုသွားမှလို့စိတ်ကူထားလဲချူတီကစဉ်းစားပြီးတော့ခေါင်းခါရလိုက်ပါကျွန်တော်ကဘာလုပ်ရမလဲဆိုတာအခုတည်းမစဉ်းစားတတ်သေးပါဘူးဝမ်ပါရဲ့တရင်ကိုစုံစမ်းဖို့တော့စဉ်းစားထားပါတယ်ဒါပေမဲ့ဒီကားကကျွန်တော်ကိုတော့မယုံသလိုနဲ့ကလေးတွေကဘယ်ရောက်နေလဲဆိုတာမပြောပြသေးပါဘူးဖန်ကူကနှိမ့်ချိုက်စွာနဲ့ပြုံးလိုက်ပါမင်းတို့နှစ်ယောက်စလုံးကရှောင်းစုလုံးပေါ်အလွန်ပဲရိုသေတဲ့လူတွေပဲဒါကြောင့်မို့ရှောင်းစုလုံးကလူရွေးမမှပါဘူးဝမ်ပါကဘတုပေါ်မှာမယုံလေကလေးတို့ရဲ့အလုံးကြောင့်မူကပိုပြီးကောင်းလေပဲမလားဖန်ကူဝါရဲ့ဆက်ဆက်သွဲချက်မူချူတိရတဘောချသွားလိုက်ပါတယ်ဟုတ်ပါတယ်ဗျာဖန်ကူဝါချူတိကိုတေချာသွားနဲ့ကြည်လိုက်ပါတယ်မင်းကငါအကြံတစ်ခုပေးမယ်ဟုတ်ကဲ့ကျွန်တော်နားထောင်ပါမယ်မင်းသုံးလနေ့လောက်အနားယူဖို့တိတ်ကိုလွတ်အပ်နေတယ်အဲဒီတော့ငါရဲ့အကိုကြီးတယောက်စီမှာသွားရင်တော့တိတ်တော်မယ်လို့ထင်တယ်ချူတိကတခြားရွေးချယ်စရာလည်းမရှိတော့သူကမော့ကြည့်ပြီးတော့ခါကိုညှိလိုက်ပါတယ်တိတ်တော်မယ်ဆိုရင်တော့ကျွန်တော်ကသွားနေပါမယ်။တူနေတယ်ကတော့ဝေးတော့ဝေးတယ်။ဟိုထင်းစန်းတောင်ပေါ်မှာပဲ။သူကစေဝါဖော်ဆန်တဲ့တိုင်းပညာလိုက်ကြတယ်။တရားပေါ်လာအထုတ်တယ်။ကံကားရင်တော့မင်းလည်းသူ့စီကပညာအမွေကိုရနိုင်တယ်။ချူတီကအလွန်ပဲဝမ်းသာသွားလိမ့်ပါတော့တယ်။ဒီအချက်ကသူ့အတွက်ကြီးမားတဲ့အခွင့်အရေးတစ်ခုပင်ဖြစ်လေပါရဲ့။ကျွန်တော်ရအောင်သွားပါမယ်။တိုက်ကောင်းတာပေါ့ကွာ။ကျင်းချီစီမှာမင်းနဲ့တက်တယ်။မင်းတကောင်တောင်းယူသွားပါ။ချူတီကဖန်ကူကအလွန်ပဲလေးစားစွာနဲ့ကံရဝပြုလိုက်ပါရဲ့။အိမ်နာမှာတော့ဖန်ကူကမော်ချင်းရင်နေကားကြောက်ကြီးအကိုရဲ့နာမည်ကဘလို့ခေါ်ပါလဲအေးဟုတ်တာပဲသူ့နာမည်ကတရေတာဖန်စင်းဝါတရေတာဖန်စင်းဝါတရေတာဖန်စင်းဝါချူတီကတော်တော်လေးရေရွပြီးတော့မှတ်သားထားလိုက်ပါတရေတာဖန်စင်းဝါပန်းကလေးတွေကအယောင်တွေးဆောင်ပြီးတော့မှုေမြနေကြလိုက်ပါလိုက်ပြလေးတွေကလည်းလူလာပြန်ဝဲလေကျင်ချီကချူတီကိုတွားရောက်ပြီးတော့နှုတ်ဆက်လိုက်ပါသူတို့ကပန်းချန်တစ်ခုတွေမှာတွေးကြခြင်းပဲဖြစ်လေပါသူမရဲ့မျက်နှာမကောင်းပါချူတီကအစေတနာတတ်တန်နဲ့ကိုဖိရင်ဖူပြူဆိုတဲ့ကျင်ချင်းရဲ့ကျေးဇူးကိုမေ့လို့မဖြစ်ပါကျင်ချီကြောက်ခရီးထွက်ရတော့မယ်ခင်ဗျားရဲ့ကျေးဇူးတသက်လုံးမမေ့ပါဘူးသူ့ရဲ့ရင်ထဲမှာရှိတဲ့အတိုင်းအမှန်ပြောဆိုခြင်းပဲဖြစ်ပါတယ်ကျင်ချီကမေ့ပြုံပြောလိုက်ပါတယ်အခုလိုပြောတဲ့အတွက်ဝမ်းတာမိပါတယ်ရှင်အမြဲတမ်းကျမ်းမာပါစေလို့လဲကျမဆုတောင်းပါတယ်ဘာကြောင့်မှမသိချူတီရဲ့ရင်ထဲမှာအေးမြသွားလိမ့်ပါတယ်ရောင်စုံပန်းလေးများရှိအောင်အတူပဲငေမောချီမိပြန်ပါတယ်ခင်ဗျားစီမှာမြင်းတကောင်တောင်းယူတော့ဖို့ကားကြောက်ကြီးကပြောလိုက်တယ်။သူမကားကိုညှင်းလိုက်ပါရင်ရှာပါရဲ့ရှင်။ကျမရဲ့မြင်းကိုပဲရှေ့ပေးလိုက်ပါမယ်။ကျင်ချီကချူတီကိုမြေးများထားရှိတဲ့မြင်းဆောင်စီကိုခေါ်သွားလိုက်ပါရင်ပန်းခင်များကြတယ်သူတို့ကဖျက်ချခဲ့ကြလိုက်ပါရင်အိမ်နာမှာတော့မြင်းဆောင်တွေကနေရွှေအိုရမြင်းကြီးတစ်ကောင်ဆွဲထုတ်လာလိုက်ပါရင်မြင်းကြီးကကြော်ရှင်ပြီးတော့တင်ဆွမ်းလာလိုက်ပါရင်ဒါကကျမရဲ့တီးတဲ့မြင်းပဲ။လိန်မာတဲ့နေရာမှာတော့ပဲတရိတ်ဆန်နေမှာမတူဘူး။ရှေ့ကိုခင်လုံးလို့ပေးလိုက်တာလို့မှတ်ပါ။ချူတီကသူမအတန်းကြောင်ငေးမောပြီးတော့အကျဉ်းနေမိပါတယ်။ကျင်ချီကချော်မောလှပတဲ့အမျိုးသမီးတူဖြစ်မယ်ဟုတ်တိတ်တိတ်ချာချာကြည့်မှပို့ပြီးတော့သိရလေပါတယ်။လူမျိုးချီကိုဆိုရတဲ့ချူတရဲ့ချင်းထဲမှာတုံခါနေမိပါတယ်။သွေးဆရာတွေကလည်းတန်းစီပြီးတော့ပေါ်လာပြန်ပါတယ်။ကျင်ချီကကြာမျက်လုံးကဟာနေမိခဲတို့ပတ်သက်နေသူဖြစ်လေပါလေ။ဖန်ကူကနေမိခဲတို့တော်ဆက်လေပါလေ။ဒီကဟာရဲ့တခုလုံးကသူမရဲ့လက်ရချေရဖြစ်သူကိုထောက်ရှုခြင်းအပြင်ဖန်ကူကသူမကိုဂေဟာမှုရာထူးမျိုးလွှဲရထားဒီမှာတေချာလာလေပါတယ်။ဒီပင်ခင်ကြီးကလည်းကျင်ချီရဲ့လက်ရာပင်ပြရပေးပြီ။ကျုပ်ခင်ဗျားအကျေစုတသက်လုံးမမိတော့ပါ။သူ့ရဲ့တန်ကတိုးငင်းညင်သားလို့နေပါရင်သူမအခက်ရရလေးပြုံးလိုက်ပါရင်ရှင်တနေဒီကိုပြန်လာအောင်မလား။အကြည့်ချင်းကကြာမြင့်စွာနဲ့စုံမိကြလေးပါရင်အစတော့ပြန်လာဖို့အစီအစဉ်မရှိပါဘူး။ဒါပေမဲ့အခုတော့ဒီကိုတနေ့နေ့တော့ဆက်ဆက်ပြန်လာဖို့အဆုံးဖြတ်ထားပါရယ်။သူမပြုံးပြီးတော့နားထောင်နေလေးပါရင်ဒါပေမဲ့ရှေ့ကိုကျမအရက်တော့လုံးဝမပေးဘူးနော်။အဲ့ဒါတော့မှတ်ထားပါချူတီကဟဲဟဲပပပြုံလိုက်မိပါတယ်။သူမအရက်ကိုဘာကြောင့်ဒီများလောက်မုန်းသေးနေသည်ကိုချူတီကစဉ်းစားလို့မရတော့ပါ။ဒါမှလည်းထိုကိစ္စကိုဆက်လက်ပြီးတော့မစဉ်းစားတော့ပါ။
Jauh tua biru, nasi orang nasi biru, jamie langgi hari, tua kaya ni barai. Nasi kaya barai pengeli loye, nasi kaya barai cincin ye. Jamie langgi cuma, nui musang, udu tony, jadi sama, cai nui ada pih pih ni piang le lali barai, cai ni tu, ya udu tadi tu lali, piang le kau mi pih le barai, laba kuna senala, nenek tua sa pali, cai nui tadi, cai nui sore cai ngala kelia, tu coro lu thamia bu, matu cawe piang le tua tiu tengla ya pih melai. ตัวโชว์ดอกลูดาเรียบผัวเราตุ้ดูจ้าจ้าไอออนลาบีเปียงเลยตัวไอเฉมยาชีนีไปแต่ว่าวัดยาเอ็มเลยหูเบ้ข้อสูนาเลยไปตายอะไรยานีกินเฉมเปียงเลยไปเดี๋ยวจีก้าหนุ่ยถุยสวรรค์จีเลนีเลยไปกางเกงอ่ะจีเลนเปียงเลยเบี้ยนี่กางอ่ะสวยมีเดียววิ่งอะไรไปมีหมอมาโรอันยูยาวุ่นส่งวุ่นเส้นทางลูดูอ่ะคาร์เรมาเลยเชียร์ยาเลยตาเชิดตะลักกูใช้สวยทางเลยไปมีหมออันยูยาวุ่นส่งเนื้อลูกอ่ะคือเวอร์ในลาเฮียอะไรด้วยตัวเอ็ม
ตัวมีหัวใจวันนี้เล่ามาจีดาวสีดาวไปแล้วตะคุดอสาวเชียร์มาเชียร์ได้หลายไปมีหมอนี่ลูกอะสาวจีก็ไม่ยอมจีนายเนี่ยไม่ลงโซนี่ซื้อสายไปแล้วจีนี่ไม่ไปตัวยังไม่ลงเลยอะมาหยีนี่เลยไปตัวจีนี่แหละสาวจีอะไปกระดิ่งชาวตัวนี่เลยไปลงไงเลยชาวนี่ตรงอะซื้อโซ่ไปเบียร์ซื้อซีก้าชิเกะเกะฮาจิการอะคุกขามอ่ะดูดูดูเรียมมั่งชีเอาไปชาวตัวเลี้ยจีนี่ดิวมีหมอนลูกอะไม่ยอมจีนายเนี่ยไม่ลงโซนี่ สุสานไปดูจีนี่ไม่ไปมีหมอมาอันยูยาวว่าส่งเนื้อเลือดแต่จะเอาไปเกี่ยวกับสุสานจีบีมาสลับไปดูทวีความตัวเลยไปเลยไปเลยอ่ะแต่ตอนตัวเลือดตาอันยูยาวว่าส่งเนื้อเลือดแต่จะจ้าสารวัตรเนี่ยเต้เขาแข่งหัวตัวเลยไปสายลูกเนื้อเลือดตัวยามิวมีเจ้าเชียวปูสามปีเช่นเพียไปอันยูยาวว่าส่งเนื้อเลือดไอ้ยังเสียสิวตัวเปียวตีแต่แข่งแข่งง่ายอะไรไปไอ้แข่งง่ายค่ะเสียจีมีไปมาเลยตัวป้ามาเปลี่ยนยอมนี่รอป้าไอ้ยังเสียก็ตัวกูร้ายตีแ
ไซลูเลงเลยดูว่าเส้นเด็ดทาไปไหนไปไอ้ยองซีเอ๋วุ่นยากเจ็บอยู่บ่ตัวอัตบ่จะตัวเลยไปไอ้ยองยาวุ่นเสาร์เนี่ยรู้ว่าอัตนาเสกเฮชีเนี่ยไซลูเลงกันเลยแต่เช็ดเล่นจีไรไปปีมาเมื่อไหร่ก็เจ้ากังกังชีอะล่ะเล่นไม่รู้ไม่ไรไปไซลูเลงอ่ะเลี้ยมยาสวนเนี่ยกังกังเหนื่อยไรไปโอเคชีไปจนว่าก้าวจะแยกกูยูลาไปป่ะไหมตาเทสี่ไอ้ก็พาซาเซียริวต้องสั่งเฉยเลยสิเราเอาไปชีป่ะ เอ็นยูยาวุ่นเสาร์เนี่ยรู้ว่าแต่จะเอาเส้นทางแห่งพิวบีมาไซลูเลงก็พิวบีรอจีบีอาการส่งเพียงไม่สุดเลยเห็นตัวมิวไม่ใช่ตั้งใจมากแก่กว่าก้ามาบีจะน่าเชื่อเชื่อเส้นทางไรบ้างไหมไซลูเลงเลยอ่ะตีตาแค่ไหนกันนี่เชื่อเชื่อเป็นเพียงเพียงทวัดตัวเลยไปไอเปลี่ยนไปมาหรอย่าให้ชีรอบีมาเยือนนะทุกเส้นทางพิวหันไปไซลูเลงก็เลยลงสังเชิดตัวเล่นเหมือนฮาเลยไปไม่จำมีตัวใหญ่แค่ไหนมาชีเนี่ยสบายบ่มาซาต้าเสียเลยเส้
စပွဲထဲမှာဝင်ပြီးတော့ထိုင်လာပြီးမှအနားမှာရနေတဲ့ဆိုင်လူလေးလေးကိုလှည့်ပြီးတော့ကြည့်လိုက်ပါတယ်။အဲ့နောက်မှာတော့သူကငွေတော်တော်တော်ဆိုင်လူလေးလေးကိုလှည့်ပြီးတော့ပေးလိုက်ပါတယ်။ကျွန်တော်ဘာဝယ်ပေးရမလဲဗျ။ဆိုင်လူလေးလေးကတရုတ်တည်းမေးလိုက်ပါတယ်။အညိုရဝတ်စုံတဲ့လူကခေါင်းကိုခါရလိုက်ပါတယ်။ဘာမှဝေးစရာမလိုပါဘူး။မေးအတွက်ပေးတာပါ။ဆိုင်လူလေးလေးကအလိုမေးဝမ်းသာသွားနေပါတယ်။ကျေးဇူးတင်ပါတယ်ဗျ။ကျွန်တော်ဆရာကြီးအတွက်ဘာလို့ပေးရမလဲဆိုတော့ပြောပါ။လှုပ်ပေးစရာမလိုတော့ဘူး။ဒါပေမဲ့အညိုရဝတ်စုံတဲ့လူကအရက်တစ်ခွက်ကိုနှိမ့်ချိုက်စွာတားလိုက်ပြီးဘဲသားဟင်းကြုံတားလိုက်ပြီးမှဆိုင်လူလင်ဘက်ကိုလှည့်ပြီးငါသိချင်တာကတော့မင်းပြောပြရလိမ့်မယ်။ဟုတ်ကဲ့ဆရာကြီးကဘာသိချင်လို့လဲ။ဆိုင်လူလင်ကပြပြန်တည်းပြန်ပြီးတော့မေးလိုက်မိပါရင်ကြာမြင့်လုံကဲအားလူတွေကဘဲရက်ကုန်တယ်ဆိုတာမင်းသိတာ။ဗျာထုံမေကုန်ကြောင့်ဆိုင်လူလင်ရဲ့မျက်နှာလေးကတိတ်တိတ်တသာပြတ်သွားရောက်မကအညိုရဝတ်စုံတဲ့လူကိုစိတ်ကနေမော်ကြည့်လိုက်ပါရင်ငါမေးရအောင်မင်းကပြောမပြနိုင်ဘူးလား။ကျွန်တော်မသိဘူးခင်ဗျ။အညိုရဝတ်စုံတဲ့လူကဆိုင်လူနေရဲ့မျက်နှာအမူအရာကိုကြည့်ပြီးတော့သူ့ကိုညာပြီးတော့ပြောလိုက်တယ်ကိုထင်သွားမိလေးပါ။မင်းငါ့ကိုညာလာလား။ကျွန်တော်မညာပါဘူး။ဒါပေမဲ့နည်းနည်းတော့သိပါတယ်။အညိုရဝတ်စုံတဲ့လူကမျက်မှောင်ကျုံလိုက်ပါတယ်။ပါသိတယ်လဲပြောစမ်း။သူတို့ဒီနေ့ကနေထွက်ပြေးသွားကြတာကြားပြီဗျ။အညိုရဝတ်စုံတဲ့လူကတောက်လက်စအရက်ခွဲကိုစပွဲပေါ်ကိုဆောက်ချပြလိုက်မိပါတယ်။ထွက်ပြေးသွားကြတယ်ဟုတ်လား။ဟုတ်ပါတယ်။လူကုန်လုံးမလား။ဟုတ်ကဲ့တရားမကျန်ပါဘူး။ဘာဖြစ်လို့ထွက်ပြေးသွားကြလဲ။ရှင်သူကတိုက်ခိုက်လို့ဩအညိုရဝတ်စုံတဲ့လူကဆိုင်လူလေးလေးကိုပါမဆံမွေးတော့ပဲပြုံးပြလိုက်ပါဆိုင်လူလေးလေးကိုတေးတာခင်ပြဘက်ကိုထွက်သွားဝင်ပေးလိုက်မိပါအဲ့နောက်မှာတော့သူကအရက်တောင်းလိုက်စားလိုက်တယ်လေးလေးနဲ့နဲ့စဉ်းစားပြီးတော့အချိန်ကိုဖြုံးပြလိုက်ပါဆိုင်လူလေးကလေးကမေမေပုံကြောက်ရွံ့နေသည်ဟုထင်မိနေပြီတစုံတစ်ခုလေးဖုံးကွယ်ထားသည်ဟုလေးအညိုရဝတ်စုံတဲ့လူရဲ့စိတ်ထဲမှာထင်မြင်နေမိပါဒီဖုံးကွယ်ချက်ကိုသူကဖော်ထုတ်ရပြီဒါကြောင့်မို့သူက
ตัวเขาเก่งเพียงแบบกูทัวร์ไปอยู่ไม่ยอมมาเลยนี่สาวสาวในเลยไปตัวสาวสาวในเชียงใหม่สายลุ่นเลยเว้นเพียไปสายลุ่นเลยกันเลยอะยาวไปมาตัวยาวเราเฉยปีตัวบีเพียเลยไปสายลุ่นเลยกันเลยอะยาวไปมาตัวยาวเราเฉยปีตัวบีเพียเลยไปได้จำมือตัวเต้เขาเก่งอันนี้ตัวยาวเนี่ยเปลี่ยนตัวเลยไปเลยไอ้ข้ามาเราตัวยาวหนักกว่านี้ยูยาวว่าสมเนื้อลูกฮะไม่ยอมมาเลยไล่หลาดิวสายลุ่นเลยกันเราว่ามันติดชีบ้าอ่ะมาดูฮะตัวสาวเด็กสาวจี
ံချောင်းချပြီးတော့ကျင်းမြောင်းတဲ့အိမ်တိုင်ကိုဝင်လိုက်ပါရင်အိမ်ကလေးကတော့ဟောင်းမြောက်ပြီးတော့အုံမြန်လှလေပြီဆိုင်လူလေးကထိုအိမ်တကားကိုခေါင်းလိုက်ပါရင်ချင်းဝင်မင်းပြန်လာပြီလားအိမ်ထဲမှာအတန်မင်းဖြစ်ပါရင်ဆိုင်လူလေးရဲ့အမိကချင်းဝင်ဟုသိရှိလိုက်ပါရင်အယူရဝတ်စုံတဲ့လူကမလဲမကဲမှရှိတယ်အမောင်ရဲ့တဲကလည်းချောင်းနေလေပါရင်ဟုတ်ကဲ့တော်လေတကားမြန်မြန်ဖွေပါချင်းဝင်ကသူ့ရဲ့တော်လေးဆိုသူတကားကိုအမြန်ဆုံးဖွေခိုင်းလိုက်ပါရင်ဟဲ့နေဘလို့ဖြစ်လာလဲချင်းဝင်ရဲ့တော်လေးကတကားချက်ကိုကြပြကြရဖွေပေးလိုက်ပါရင်တော်လေးကျွန်တော်တို့တဲကူခဲမှာလူတယောက်ရောက်နေတယ်တဲကူခဲမှာလူရောက်တာပဲအစမ်းလာဟဲ့ဟာတော်လေးကလေအဲ့လူကတမျိုးပဲဗျသူ့ကြည့်ရတာတတိတ်ကျဲတိုင်းသမားတယောက်ရဲ့ပုံစံမျိုးပဲဗျနောက်ပြီးတော့ तू ကကြာမင်းလုံခါကြောင်မင်းနေတယ်ဟင်ဟုတ်လား तू ကဘာပဲမေးလို့လဲချင်းဝင်ရဲ့တော်လေးကချင်းဝင်ကိုပြပြတလဲမေးလိုက်ပါရင်ကြာမင်းလုံခင်ဟာအကြောင်းကိုလည်းမေးတယ်ပြီးတော့သူကအဲ့ကလူတွေကဘယ်ရောက်ကုန်လဲဆိုတာကိုမင်းသိတာတဲ့။နေကဘာပြင်ပြောလိုက်လဲ။မသိဘူး။ရန်သူကတိုက်ခိုက်လို့ထွက်ပြေးကုန်ပြီလို့ပြောလိုက်တယ်။ဘသူများပါလဲ။ချန်ဝဲရဲ့တော်လေးကစဉ်းစားရင်းနဲ့ခက်တုတ်တုတ်လေးပြောလိုက်ပါတယ်။တခြားလူမဟုတ်ပါ။ကြောက်ပါဗျာ။ထို့စကားတဲ့နဲ့သူအညိုရဝတ်ဆောင်တဲ့လူကတကားကိုတုံးဖွေးပြီးတော့ဝေရောက်လာလေးပါတယ်။ထို့သူကိုမြင်တွေ့လိုက်တယ်လေ။ချန်ဝဲရဲ့တော်လေးဆိုသူကအဲ့ဩသွားလေးပါတယ်။အိုးရှင်ကချူသိပ်ပါလား။ဟုတ်ပါရဲ့ချင်းချင်းကျုပ်ချူတိတ်ပါအညိုရဝတ်ဆောင်တဲ့လူကချူတိတ်ပင်ဖြစ်လေပါတချိန်တုန်းကခင်မင်းတွေ့တာဘူးခဲ့တဲ့ချူတိတ်ချူတိတ်ကသူ့ထွက်သွားနေကနေစပြီးတော့ခြောက်နေတဲ့တိတ်ပြင်းမှာအခုကစိုးအန်းကိုပြန်လာခဲ့ခြင်းပဲဖြစ်ပါတယ်ကြာမြင့်လုံကင်းဟာဦးတည်လာခဲ့လေပါသူကဖန်ကုဝါရဲ့အကိုဖြစ်သူတရေတာဖန်စင်မနဲ့တုံးနေတဲ့တိတ်နေထိုင်ခဲ့ပြီကျန်တဲ့တုံးနေတဲ့မှာဝမ်ပါဝလိုက်လဲပြီးတော့ရှာဖွေခဲ့လေပါတိုင်မလဲဝမ်ပါပျောက်ချင်မလားပျောက်နေခဲ့ပါတရေအစားနာပဲမရရှိခဲ့ပါနောက်ဆုံးမှာသူကစိုးရဲကိုရရှိလာတဲ့အခါမှာတော့ကြာမင်းလုံးခဲ့ရတယ်မှာလူတူတရားမှမတွေ့ရတော့တဲ့အတွက်စိတ်ပြက်လက်ပြက်နေတည်တဲခုခံကိုရရှိသွားခြင်းပဲဖြစ်ပါတယ်။နောက်ဆုံးမှာတော့အခုလိုမမျှော်လင့်ပဲနေကျင်ချီရဲ့ရှင်းမကိုရရှိနေခဲ့လေပါတယ်။ချူတီကိုရုတ်တရက်တွေ့လိုက်ရတဲ့ကျင်ချီကမျက်လုံးအိမ်ကမြင်ရစာတွေဝိုင်းလာလေပါတယ်။ချင်းဝင်ကသူ့ရဲ့တော်လေးအတွက်ကိုစိုးရင်သွားခဲ့ပြန်မလဲ။အခုသူ့ရဲ့တော်လေးနဲ့မိတ်ဆွေဖြစ်နေတဲ့အတွက်စိတ်အေးသွားရလေပါတယ်။အိုးဆရာကြီးကတော်လေးရဲ့မိတ်ဆွေကိုချူတီကကားကိုညှိပြလိုက်ပါရင်အိမ်နာမှာတော့ကျင်ချီကိုပြုံးစစနဲ့လှမ်းကြည့်လိုက်ပြီဟုတ်တယ်ကွာမင်းတော်လေးနဲ့အရင်နေဆုံးမိတ်ဆွေတွေပဲတာရတဲ့ညတညပင်ဖြစ်လေပါရင်ကားကင်ပေါ်မှာကြဲကလေးတွေကပြိုးပြက်နေကြလေပါရင်ချူတီကကျင်ချီကိုစားသောက်ဆန်တဲ့ဆိုင်ကိုဖိတ်ခေါ်ပြီးရောအေးဆေးစွာနဲ့စကားပြောဆိုလျက်ရှိပါရင်ခွဲခွာကြရတဲ့ကကြားပြီးမှပြောစရာစကားတွေကကုန်နိုင်တယ်မရှိခင်ဗျားတို့ကဘလို့ဖြစ်တယ်ဆိုတော့ပြောပြပါဦးချူတီကမေးမြန်းလိုက်ပါရင်ဘလို့ဖြစ်ရမှာလဲရွှေငန်းနဲ့ကားကြောင့်ဟာတကူအနာထက်မြက်နေတယ်ဆိုတော့ရှင်းကလုံးဝမကြားမိဘူးလားချူတီကအန်ကိုကြိုက်လိုက်မိပါတယ်ပြီးမှကျုပ်နည်းနည်းဝါတော့ကြားမိပါတယ်တာချင်မြုပ်နေတဲ့ဘက်မှာတော့သူ့ရဲ့အနာလွှမ်းမိုးတယ်လို့သိရတယ်ပြီးတခြားနာမည်ကြီးတဲ့ဂိုင်းသုံးဂိုင်းကိုလည်းဖြိုခွဲလိုက်နိုင်တယ်လို့သိရတယ်ကျင်ချီကကားကိုညှိပြန်လိုက်ပါတယ်အဲ့ဒီနာမည်ကြီးဂိုင်းသုံးဂိုင်းထဲမှာကျမတို့လည်းပါတာပေါ့ရှင်ဒါပေမဲ့တခြားဂိုင်းတကိုင်းတဲ့ဆိုင်တို့ကျမတို့ကတော့ပါသေးတယ်ဘာဖြစ်လို့လဲဆိုတော့တကင်းဖန်ကူကအနေချင်းပဲခင်တိုက်ပြီးတော့အညက်ခံလိုက်တယ်သူတို့ကိုဆက်ပြီးတော့အဲမတူတော့တဲ့တဘောပဲပေါ့ချူတီကကားချုပ်ကြီးဖန်ကူကအတွက်ကိုစိတ်မကောင်းဖြစ်သွားလေပါရင်မိမရဲ့ကျေးဇူးရှင်တူဦးမို့ဖန်ကူကအတွက်ကိုခင်မင်းဆိုင်နဲ့ပေါ်လာလေပါရင်အခုကားချုပ်ကြီးကဘာမှလဲကျင်းချီကငငယ်ကြီးနဲ့မျှော့ကြည့်လိုက်ရင်လေကျမထင်တော့သူ့ကိုချီတဲ့ထင်းစံတောင်တွားတယ်လို့ပဲအောက်မိတယ်ရှင်အားအဲ့ကနေလာရမလားကျုပ်ထင်းစံတောင်နဲ့ထွက်လာတာကြားပါပြီတုံးနေတဲ့သိရှိမှာပဲနောက်ပိုင်းတခါမှပြန်မရောက်တော့ဘူးဒါကြောင့်မို့ရှင်းတဲ့လွဲသွားတာဖြစ်ရမယ်။ဒါပေမဲ့တခင်ကကြာမြင့်လုံကံတနေ့တစ်ချိန်မှာပြန်ပြီးတော့အကောင့်ထည့်ပေါ်လိုက်မယ်လို့ကျမယုံကြည်ထားတယ်။တွေ့ရဖွဲ့သားတွေအားလုံးကလည်းနေရအသေးသေးမှတိုးတိုးတိုက်နေထိုင်ကြဖို့ညွှန်ကြားထားတယ်။ချူတီကစိတ်ပင်ပန်းစွာနဲ့တက်ပြင်းကိုချလိုက်ပါရင်ကျင်ချင်းနဲ့အခြေချင်းစုံမိကြလေပါရင်။ဒါနဲ့ခင်ဗျားကကြောက်ချင်းနဲ့ဘလို့တော့ဆက်လဲဟင်။တချိန်ကသူ့မေးဖြစ်ခဲ့တဲ့မေးကိုအခုချူတီကမေးလိုက်လေပါရင်။ကျင်ချင်းရဲ့မျက်နှာတိတိတသာညှို့ချသွားလေပါရင်။သူမအသက်ပြင်းကိုရှေးလျားစွာနဲ့ချလိုက်ပါရဲ့။ဘာမှမတော်ပါဘူးရှင်။ကားချုပ်ကြီးဖန်ကူပါမှာ
Aku ada hal yang terbaik yang sih. Tuh yang namanya si Chinese kore. Okay, pion biasa. Cuti kan, saya mendarat mana pion lagi. Aiy si Chinese, cuman ada tempat luar sewa. Cuti kan, sih kau yang lagi. Biasa, juga kemarin lola ada mengenai dia lu awam ini kan. Cuti kan, alor aja nih pion lagi. Jenjia pion biru tu pion jenjia lagi. Cuti ya kan zaman tu, jenjia terbawa bawa mimpi pion lagi. Cuma sekarang nak tahu mau. Since we are ahead of ourselves in need for better personal development. We are looking at the results of our students. Tuma, mesti dua jam. Aje aku, saya nak ni tuma aku lor. Apa yang bawa tu abis pelik pay? Di luar ni, lila ni tapi ni tu. Tawa orang cinci. Jo aku lor mimi lah, saya macam mau. Cuti ya, ada ni gaya bersolek ni lepa. Tuma, mesti orang tengah silai pay. Pima, nak kaya ukai ni. Kaisa macam apa sih? Di jalan itu tu mimi lor. Wenai tu lor pa. Kacau je penggua, tu kah mimi lor. Saya macam pih mimi lor. Cuma tu nak kau tahu lor. Tu dia ke hamu pih ni, kaya tanah pa. Cuti kan, tapi yang orang lain pun. Eh biar, jauh sedih kan doa mimpi. Kamera jauh baca, ia mesti cenderung surau. Tapi apa doa mimpi? Tuma, saya makan pilih jalan pion lain pun. Ia kah luriau cemui tesis tadi lu. Cuma mesti cenderung apa? Jadi tu mana cinci? Tuma, lapa tanya ni saya papi lagi. Nuzulonga sah sah ringo sah tahun ini. Kita tesis doa lain pun. Tidak kena mah teronya bersih lain. Ada yang lagi sama cuti kan, cinci ungu emoji bi. Jauh kami awak sekarang dalam biasa ni. Manajer ayu biha kui pen lagi aje macam pelik pay. Eh, pelik. Cincin lain dia awak macam ni. Cuti ha, terdahulu pelik macam apa? Cuti ha, kesan sah pelik pi mana? Jauh di dalam mah di sekarang yo. Atau lagi jadi mah pelik aje. Tapi pelik ni dia. Tu yang mana? Siapa ni ni mian lu lah lepai? Cincin ha mian mangjong lah pi. Pasang awak boleh lu leh si. Cincin ha tu kaya ye sahaja lah pi mana? Jauh kami awak cari ni apa? Oh. Shodriya dhe-do-ji piyolai-dee sikha-chang, jen-chi-ga dhe-le-piyo ee-an-thi-twa-li-pai. Jen-chi-ga apyo-pao-li-tru-mho-pa. Daimale, tu-ma, mei-me-ta-du-we-phi-li-pai. Mei-me-ta-ru-ga tse-yau-cha-li-ga, to-sikha-myo-yodriya-piyolai-li, shet-da-ti-ma, dhamma-ta-bin-phi-li-pai. Da-cha-mu, tu-ma, gang-go-ngou-tha-la-mi-pai. Shin-e-ma-le-ta-la-le-kong-lo-la-li-pai. Jenjia kau mau beli, tu tercet jilai pai. Tidak kaya perlu awak mana beli. Jisau ni dek kau ngoba, saya beli tu ni alai pai. Saya susah ramah bau sih. Dah mai cuma tetap mah. Yau jauh ibu sa, saya mungkin ye ramah. Jenjia kalau lebih beli alai pai, apa beli ni? Yau jauh tegu, tu ye tong sampai dek. Ayah kau beli, jauh beli apa? Cuti ya beli alai pai. Ayah sura tau dah dek lupa. Jauh mah mui sedelah pinai mai. Eh, macam siapa soi no? ไปด้วยแต่ละพวกยาตัวเส้นชีเนี่ยตัวเราเข้าโลกนี้เลยไปเชื่อเปล่าเราจะมาเหมือนยังเมาทำไมจะมาเหมาอะคือโลกนี้ใครเนี่ยมูไอ้เราอยู่กันสามเส้นสามยาเส้นนี้เชื่อชุดที่กันตัวเมาไม่รู้ว่ามีรถจีไรไปเชื่อเนี่ยมาเลยมอรถตัวเลยไปอะคือใช่มาเส้นไหนเส้นอยู่ตัวจมาเส้นอะไรมาล่ะตัวเปล่าปองก็เลยเส้นตัวเลยไปเจนชีก็คิดกันเชื่อมอะไรไม่ไปไอ้เราสอดได้เลยจะมาที่ไหนที่กันสามยาเส้นอะไรมาต่อยงจ้าล่ะเชื่อ จริงๆเส้นเส้นสั้นๆนี่โลกการแต่เด็กไม่เลยแบบเพี้ยไปชุดเด็กเชียร์เลี้ยงแต่เพียงว่าชาลามีไปถ้าเธอเขมียาคุปมาเล่าเล่าตัวเลยตัวตีชิเนลแต่เชื่อเธอไม่เลยไปจะมาตัดเดียวใหญ่มากรีดให้เนี่ยเราเล่าเนี่ยไปถ้าสุขเขมียาเราก็ไปสั่นใจไปเลยใช่ไหมมหาบุญเนาะเชียร์เธอหน้าพ่อตัวไปตัดเธอเลยไม่อาตัวตัวไม่เลวเพราะเราเชื่อเลยสิว่าเชื่อไม่ได้เดี๋ยวเราเปลี่ยวเราปะชุดเด็กเขมียาหัวใจไปอะไรเขมียาอะไรไปสั่นเนี่ยพ่อส
อาล่ะเด็กชายเนี่ยมาตายไปอย่างเต็มไปอย่างเลยด้วยจะมาเอาหน้ากากกางปีท้ายเลยโอ้ตาจ้ากูไม่เลยอ่ะไปเวชินี่ไปเลยจริงๆอ่ะได้ช่างเลยเดี๋ยวทำเป็นอะไรไปช่างเด็ดตัวมีชูดีกันเอ้าตลบเพี้ยตัวเลยไปเฮ้ที่อยู่อันไหนสาบอยู่ตายไปอย่างเต็มเลยสุดเลยอยู่อย่างไรเนาะเอ็มแต่ทุกคนเนี่ยตายไปอย่างเชื่อมาเลยเดียวเพี้ยตัวมาไปจะมาเลยที่ตายไม่ถึงอะไรตัวแกรู้ตัวยังไม่บอกเลยอ่ะไอ้ตายไปอย่างนั้นเลยมาใส่เ
Wadana bare ne tu le. Tai pu sa lo a ji ro le. Tu ro a le sho lai ya le. Oh, ta te shen di ga ne phe ko khie sa ma le. Chin chi ga me lai ba le. A pye ba si ga ne le bi le nyin le ga win la le ba le. A myai ba be. Wan ba so le lu dia o sha bo ga. Tai pi lo a ye ji ni le. Tu o tu ya ma chao ye kai sa pi ma lao phit ni le. Shen ai lu o sha ni da ba lao ja bi le. Chu ti ga a lo mo pa ni le a tan myo ne. Eh, tin san taung le sin la bi ga le ga lai pi lo sha ni khe da. A khu so yin tou ne pye bi bo. Chin chi ga ai ho so ne mo chin lai ba ni. Shen sha ni le lu ga lu lo ga ma shi de ya la. Chu ti ga ye mo so ne tet pye ko chan lai ba ni. Kan ka yin no shi chin shi ni nai ma le ni. Kan ka ma si shi. Chao bo ga kan ma ka ma bya. Kan so de lu so ya ma me. Tu ma myet maung chou lai ba ni. Ba pye lo le shi. Sha le lu ga le ma twei nai. Twei de lu ja bian no le. Chu ti ga sa ga ho ma sa ban ni. A dai bai ba ba ne chin chi u chin lai ba ni. Chin chi ga le tu a bian chi bi. ဒီလောက်လည်းအားမကျပါနဲ့အောင်လေရှင်ရဲ့စပင်းတွေမှာမဖြူသေးပဲသူမပြောပြီးတော့ခေခနဲ့ရှင်းမောင်းလိုက်ပါတယ်အဲ့ဒီခါမှာပဲချူတီကလည်းတဘောကျစွာနဲ့ရှင်းမောင်းလိုက်လေပါတယ်တာယာလှပတဲ့ညာလေးကလေပြေချောင်းအေးမြလို့နေလေပါတယ်အကျဉ်သမားချူတီချင်းအမျိုးချင်းအမျိုးကကြီးမှာလေမြို့တော်ကြီးတစ်မြို့ပဲဖြစ်လေပါတယ်လူနေထူထက်တဲ့အပြင်မြို့ကြီးရဲ့အေရီးယားလည်းကျယ်ဝန်းလာလေပါတယ်အဆောက်အုံတွေကလည်းလှပတက်လွင်ပြီးတော့ခေမီလာလေပါတယ်ကုန်းတဲ့ပွဲစားနဲ့စီးပွားရေးသမားတွေကအများဆုံးကြက်စားရမြို့တော်တစ်ခုဖြစ်တဲ့ကဲလို့တခြားသောလူတန်းစားပေါင်းစုံတို့ကလည်းကျင်လည်းကြက်စားတဲ့မြို့တော်ကြီးလည်းဖြစ်လေပါတို့တူခရီးလဲဆောင်မြို့တစ်မြို့လည်းဖြစ်လေပါအခုချူတီတယောက်တည်းမြို့တော်ချင်းစီကိုရောက်ရှိလာသည်မှာနှစ်လနေပါရှိနေပြီဖြစ်ပါသူကကန်ဆုံးမှလည်းချင်းချင်းနဲ့တွေ့ဆုံခဲ့ပြီးထွက်လာခဲ့တဲ့အချိန်ကိုပြောမည်ဆိုပါလေ၃နှစ်တည်တည်ရှိပြီဖြစ်ပါချူတီကထိုတုံးနဲ့တွင်မှာဝမ်ပါရဲ့တရင်ကိုစုံစမ်းရင်းကနေအာမခင်ပို့ဆောင်ရတဲ့ခုထဲမှာအလုပ်ဝင်ရောက်ပြီးတော့လောက်ကိုင်းခဲ့လေပါထိုကဲတော့ဝင်ရောက်ပြီးတော့လောက်ကိုင်းခရရာတီကလည်းသူ့ရဲ့စားဖို့နေရကြပင်ဖြစ်လေပါသူကအလောလောရင်းနေငွေကြေးကိုလည်းအတန်တိုင်းဆုံးစုဆောင်ခဲ့လေပါအခုသူစီမှာအာမခံဌာနမှာတုံးနေတဲ့ပေးလိုက်တဲ့ငွေကြေးတွေကအတော်လေးပြည့်ပြည့်စုံစုံရှိနေပြီဖြစ်ပါသူကအချင်းကိုရောက်ချင်လာရချင်းမှာမိတ်ဆွေတူကဝန်ပေါ့ချင်းအမျိုးစားဝိုင်းတခုထဲမှာအမမတင်သွေးမင်လိုက်ရတီဆိုတဲ့တဲ့ကြောင့်ချူသေးကအာမခံဌာနထဲမှာတူတာဝင်ထားတယ်တုံးနေပြည့်တင်နေတပြိုင်နဲ့ထွက်လာခဲ့ခြင်းပဲဖြစ်ပါဝမ်ပါ우သူတွေ့အောင်ရှာရပေးမည်ချင်းအမျိုးရောင်နေသည်မှာနှစ်လနေပါရှိပြီဖြစ်ပါတယ်ထိုနှစ်လတာကာလတွင်မှာကစားဝိုင်းတတော်မများဘူးချူတီကရောက်ရှိခဲ့နေပါတယ်ဝမ်ပါရဲ့တရင်ကိုမျိုးမျိုးစုံစမ်းလေးပါတယ်ဒါမှလည်းဝမ်ပါရဲ့တရင်ကိုအစနာမှမကြားရပါဝမ်ပါစုံစမ်းမြုပ်စပြောင်းလို့နေလေးပါတယ်ချူတီကအလိုမင်းဆက်ပြက်နေမိပါတော့တယ်ငွေကြေးရလည်းကုန်လာလေးပြီဝမ်ပါတရားမသေးသေးဟုတရားပေးမယ်လေမိတို့မှစုံစမ်းလို့မရတဲ့ခါမှာတော့ချူတီကအလိုလိုပဲဆက်တဲ့ကြာလာလေးပါတယ်ချူတီကမိခဲတော့မှစုံစမ်းချဖွေလို့မတွေ့တဲ့အခါမှာတော့အဆဆအရရအကုံကြများလာတဲ့ချင်းအမျိုးနဲ့ထွက်ခွာဖို့စဉ်းစားလိုက်ပါတယ်။ဒါမှလည်းချူတီကချင်းအမျိုးတွေမှာနာမည်ကျော်ကြတယ်။နှစ်ချုပ်ရက်ကိုတောက်ချင်သေးတဲ့အတွက်နှစ်ချုပ်ရက်ရောင်နဲ့နာမည်ကြီးပယ်လိုက်ပြန်စားတော့ဆက်စီကိုဥတည်ပြီးတော့ထွက်လာခဲ့လေပါတယ်။တွေ့လို့သူမတွေ့တဲ့အဆုံးမှာတော့ကြုံတော့ကြုံခဲ့ရက်ကိုတော့တောက်ချင်ပါသေးတယ်။ပယ်လိုက်ပြန်စားတော့ဆက်ပယ်လိုက်ပြန်ချင်းအမျိုးတွေမှာနာမည်ကျော်ကြတဲ့စားတော့ဆိုင်တစ်ခုပင်ဖြစ်လေပါတယ်။ပင်လိုက်ပြာနာမည်ကြီးချင်းကလည်းပင်ပေါက်တစ်ထောင်နဲ့ပြုလုပ်ထားတဲ့နှစ်ချုံရဲ့ကြောင့်လည်းစုံနိုင်လေပါထို့တူကြီးကျယ်တဲ့အလောင်းစားဝါများရှိနေခြင်းကြောင့်လည်းစုံနိုင်လေပါတခုတော့ညနေခင်းချူတီကအခမ်းအနားတက်ရတဲ့ပင်လိုက်ပြာစားတော့ဆက်စီကိုရရှိသွားသည်နဲ့အဲ့ချိုမျိုးသမီးတူကပြူပြူငငါပင်ကြုံဆိုပြီးတော့အဲ့ခံလိုက်ပါကြောက်ပါရှင်ကြိုက်နေတတ်တဲ့စပွဲမှာထိုင်နိုင်ပါလေစားတော့ခံမှတခုလုံးမှလူပြေလို့နေလေပါလွတ်နေတဲ့စပွဲကငါးလုံးခါပဲရှိပါတယ်ချူတီကလုံးမင်းတွင်းကြတဲ့စပွဲတလုံးမှာဝင်ရောက်ပြီးတော့ထိုင်လိုက်ပါတယ်။အဲ့ကျုံမင်းကလေးကသူ့ရဲ့နေမှာရှက်နေသေးပင်ဖြစ်လေပါတယ်။ပန်းပေါင်းတစ်ထောင်နှစ်ချုံရက်တူနဲ့အတိရွက်ကြော်တပွဲလို့ချင်းနေ။အဲ့ကျုံမင်းကလေးကခန်းကိုညှင်းလိုက်ပါတယ်။ဟုတ်ကဲ့စိတ်တန်းကြစီစဉ်ပေးပါမယ်။ခဲ့မြန်လေးတော့လောက်ပါ။ဆဲချပါရှင်။အဲ့ကျုံမင်းကလေးကသူ့ရဲ့နားနဲ့လက်ကနဲ့ပြက်ကွယ်သွားလိုက်ပါတယ်။ပန်းလိုက်ပြနာမည်ကြီးဒီမှာထိုမင်းကလေးများချက်ဟုလည်းချူသေးကထင်လာမိပါတယ်။နည်းနည်းတော့စောက်ရလိုက်ပါတယ်။အဲ့ကျုံမင်းကလေးကပြန်ပြီးတော့ကြောက်လာလိုက်ပါတယ်။သူ့လက်ထက်မှာရှိတဲ့ပကင်းထဲမှာတော့နှစ်ချုပ်အရက်တူနဲ့တည်ရွက်ကြောင်တပွဲပါချီလာလေးပါတည်ရွက်ကြောင်ရဲ့မှွေပြရဲ့နဲ့ကသွားရဲ့ယူဆရာပင်ဖြစ်လေးပါတယ်နောက်ထပ်ဘာပြအလိုရှိပါသည်လဲရှင်မင်းကလေးကထွက်မသွားသေးပဲတယိုတတိမေးလာလေးပါတယ်ချူတီကခံကိုခါရလိုက်ပြီမလုံတော့ပါအောင်ချူတီကအရက်ကိုခွက်တဲကိုထဲနေစဉ်ကျင်ချီကိုတရိယမိတ်သွားလေးပါတယ်သူကကျင်ချီကိုဆွဲလဲနေပြီဖြစ်ပါတယ်ကျင်ချီကသူ့ရဲ့ချစ်ကိုလက်ခံချင်ပါမယ်လေတူမဖြစ်နိုင်သေးတဲ့အရက်ကြောင့်ချူတီကထင်လာမိပါတယ်တနေ့နေ့တော့မင်းမကြတဲ့ရက်ကိုငါအဖြစ်နိုင်အောင်စူးစမ်းပါမယ်။ချူတီကစိတ်ထဲကနေရှင်းရုပ်ပြီးတယောက်တည်းပြောင်းလိုက်ပါတယ်။အဲ့နောက်မှာတော့သူကနှစ်ချိုးရက်ကို
မမမမောပဲတာပြလိုက်ပါတယ်။ကျင်ချီကိုတော့တရိယာနေစေတာတခွက်ပြီးတခွက်အရက်တူလုံးကုံသွားတဲ့ခါမှာတော့ချူတီကဒစုံတစ်ခုတရိယာသွားလိုက်ပါတယ်။တခြားတော့မဟုတ်ပါဘူး။ပန်လိုက်ပြားထဲမှာကစားဝိုင်းရှိနေပါတယ်။ထိုကစားဝိုင်းတွေကိုဝမ်ပါမပါလာဟုလည်းမဆိုနိုင်ပါဘူး။ဒါကြောင့်မို့ချူတီကဝမ်ပါရဲ့တရိကိုစုံစမ်းဖို့အတွက်စိတ်ကူရသွားလိုက်ပါတယ်။သူကအဲ့ချူမိန်ကလေးကိုလှမ်းပြီးတော့ခေါ်လိုက်ပါတယ်။မိန်ကလေးကချက်ချင်းပဲလှိတ်ကနေအရောက်ရှိလာလိမ့်ပါတယ်။ဒီမှာမိန်ကလေးဟုတ်ကဲ့ပြောပါကိုကြီး။မိန်ကလေးကပြုံးပြုံးလေးရက်စောက်နေလေးပါဒီမှာကစားဝိုင်းရှိတယ်နော်ဟုတ်ကဲ့ရှိပါတယ်ဒီကစားဝိုင်းမှာလုံခဲ့တဲ့လပိုင်းတော့ကဝမ်ပါဆိုတဲ့လူတရားများလာတော့မကြားမိဘူးလားဘယ်ပြန်တော့ရှိပြီလဲကျုံတော့ပဲရှိအောင်မယ်အဲ့ကျုံမိန်ကလေးကအနေငယ်စဉ်းစားလိုက်ပါအဲ့နောက်မှာတော့သူမသဆုံးတရားတတိယသွားပုံပေါ်လေးပါသူမရဲ့မျက်နှာရုပ်ချင်းပြောင်းလဲမှုတစ်ခုဖြစ်သွားလေးပါဝမ်ပါဆိုတာဟုတ်ပါတယ်ညီမလေးသိလို့လားမိန်ကလေးကအပေးပေးကိုတစ်ချက်ဝေးချင်လိုက်ပါကျမမသိပါဘူးရှင့်ဒါပေမဲ့အလောင်းစားဝိုင်းကတာဝန်ခံနဲ့တွေ့ပြီးပါမယ်ချူတီကအလွယ်တူဘင်ကန်းကိုညှိပြလိုက်ပါတယ်ကျေးဇူးတင်ပါတယ်မကြာလာတဲ့အချိန်ထဲမှာပဲအရက်ထုံထောင်းမှာနှစ်ခမ်းမွေးတဲ့လူတရားချူတီရဲ့အနာအယရှိလာလေးပါတယ်ထုံလူတရားထဲတော့မဟုတ်ပါသူ့ရဲ့ဘေဘီဝင်ရမှာပလကောင်းတဲ့လူတရားကချက်ရင်ထားလေးပါတယ်မျက်နှာသားတွေကလည်းတင်းမာလာလေးပါတယ်ထုံလူတရားကိုကြည့်ရသည်မှာတကယ်လူမချင်းများဖြစ်သည်ကိုချူတီကချက်ချင်းပဲသိရှိလိုက်ပါတယ်အချင်းတွေကထင်တဲ့လောက်မလွှဲတော့မယ်ဟုတ်တက်ဆက်တယ်တည်ရှိလိုက်ပါရင်ကျုပ်နာမည်ကထန်ချောင်းကစားဝါရဲ့တာဝန်ခံပဲမင်းကဘုတို့လာပြီးတော့စုံစမ်းတာလေထန်ချောင်းဆိုရတဲ့တဲ့ကမာကျော်လာလေးပါရင်ဖောက်တဲ့တရားကိုဆက်ဆက်နဲ့ပုံမျိုးတော့မဟုတ်ပါဒါပြင်မမေ့ပေါ်ရှင်လို့တဲ့အမှုရတွေကလည်းပါရှိလာသည်ကိုချူသေးရဲ့အံ့ဩစွာနဲ့တွေးရှိလိုက်ပါရင်ဒါမှလည်းချူသေးကပြုံးပြလိုက်ပါရင်ဒီလိုပါကျုပ်ကမိတ်ဆွေတရားလိုက်ရှာနေတာပါနမယမတူလဲဝင်ပါထန်ချောင်းကဝမ်ပါဆိုတဲ့နာမည်ကိုကြားလိုက်တဲ့နဲ့ရဲမွန်လိုက်ပါရင်သူ့ဘေးကလူမနေရပါမဲ့ပြုံပြုံလိုက်ပါရင်လက်ဆက်သက်တော့မင်းကလူလိန်ကစားသမားတယောက်ရဲ့မိတ်ဆွေကိုချူတရဲ့မျက်နှာရဲကနေဖြစ်သွားလိမ့်ပါရင်ဝမ်ပါကစားသမားတို့ဖြစ်ပေမဲ့လူလိန်တရားမဟုတ်တယ်ကိုချူတရဲ့ကံကံတိတ်ထားလိမ့်ပါရင်ကျုံမိတ်ဆွေဝမ်ပါလူလိန်တရားတော့မဟုတ်ပါဘူးထန်ချောင်းမျက်မှောင်ကျုံလိုက်ပါရင်ပြီးမှချူတီကိုမထီလိန်စားဟန်နေငုတ်ကြည့်ပြီးလူလိန်လူညာတရားရဲ့မိတ်ဆွေကလေလိန်ပြောတတ်တဲ့လူတရားပါပဲလားချူတီကသူ့ဘာဆောကားလာတဲ့အတွက်ဒေါတာချောင်းချောင်းထွက်မိလေပါတယ်။ဒါကြောင့်မို့ချူတီကအမတ်တရက်ပြီးတော့ထန်ချောင်းမျက်နှာချင်းဆိုင်လိုက်လေပါတယ်။အရက်ဆိုင်ထဲမှာရှိနေတဲ့လူတို့ချောကလည်းမလွဲမတွေတိုက်ခိုက်မှုဖြစ်ပွားတော့မျိုးထင်မှတ်ပြီးတော့ဆိုင်ထဲကနေအရှိုးရှိုးပင်ထွက်သွားလေပါတော့တယ်။ချူတီကလေးတဲ့မမနဲ့ဒီမှာမိတ်ဆွေကျောက်တငယ်ချင်းဝင်ပါခင်ဗျားတို့ဘလို့လဲညာကဲလို့သူ့လူလိုက်လူညာလို့ပြောရတာလေ။ထန်ချောင်းကမခလေးစားအမှုရနဲ့ရင်မောလိုက်ပါတယ်။မေးမိတ်ဆွေကလူလိုက်လူညာစစ်နောက်ပြီးတော့လူတက်တမထန်ချောင်းကပဇာအနေနဲ့ပြောရင်းနဲ့ချူတီကိုရုတ်တရက်ဆိုသလိုတိုက်ခတ်လိုက်ပါရင်ဒီလိုဖြစ်လာလိုက်မယ်ဟုချူတီကထိမှတ်မထားပါထန်ချောင်းရဲ့တပည့်နှစ်ယောက်ကတိုင်ပင်ထားလေလားချူတီကိုဝိုင်းပြီးတော့တိုက်ခတ်လိုက်ရချူတီကလုံးဝမပြောလို့ထားခဲ့တဲ့အတွက်စပွဲတစ်ခုပေါ်မှောက်ရက်တာနဲ့လဲကျသွားလေပါတော့တယ်စပွဲနဲ့သူ့ရဲ့မင်းသားအချိန်ပြင်းစွာရိုက်ခတ်မိတဲ့အတွက်သူ့ရဲ့နှက်ခဲမှာအနှဲငယ်ကွဲသွားလေပါရင်တွေးတွေကပဇာတွေကနေစီးကြလာလေပါရင်ချူတီကိုကြည့်ပြီးတော့ထန်ချောင်းနဲ့သူရဲ့တပည့်တို့ကဟာတိုက်ပြီးတော့ရေမော့လိုက်လေပါ යි ပရိုဒက်များရှင်ပရိုဒက်များခုနားဆင်ကြရတဲ့ဇာလန်လေးကတော့အစာရည်သူတီဟာအောင်ရင်တိုင်းမုံတိုင်းနဲ့မြစ်တာလိုင်းတို့အမြင်ရတဲ့အတိုင်းဇာလန်ကောင်းနေအပိုင်းဟာပဲဖြစ်ပါလိမ့်ရှင်ဆက်လက်ပြီးတော့လည်းကြံရှိနေသေးတဲ့အပိုင်းတွေကိုကျမတို့ရဲ့တိုင်းအတတမဲ့ channel ကနေပြီးတော့ပြန်လည်တင်ဆက်ပေးမှာဖြစ်တဲ့အတွက်ပရိုဒက်များလုံးကအဆောက်မျိုးလို့နားဆင်ပေးပါအောင်ရှင်နားဆင်ပြီးခဲ့ကြတဲ့ပရိုဒက်များလုံးပဲနေကောင်းကြမှာပျော်ရွှင်ကြပါစေရှင်အားလုံးကိုကျေးဇူးတင်ပါရှင်